ဟလကန်ဆန်ခေါ polymer.com ဝိုင်ဖကူလာပါဒီနေ့ကျွန်တော်တို့ကလော့ကတ်ကြောင်းစတင်လေ့လာပါမယ်အဲ့တော့ကျွန်တော်တို့ကျွန်တော်ရတဲ့ဥပမာတွေကိုအရင်ပြမယ်ပြီးမှရှင်းစရာရှိအရှင်းမယ် there we go အဲ့ဒါလော့ကတ်ကိုတွေ့ရနေမယ်အဲ့လော့ကတ်ကကျွန်တော်တို့ကလော့ကတ်တင်ကန်းတာပါတော့သူကကျွန်တော်က activity တစ်ခုစတင်ပြီဆိုတော့ကျွန်တော်ပြောခဲ့လို့မှတ်သက်သုံးခုအလုပ်လုပ်နေမယ်ပါလဲ on start ရယ် on create ရယ် on read ဆိုရင်ဟုတ်ပြီအဲ့သုံးခုကျွန်တော်အလုပ်လုပ်ကြအောင်အရင်တော့ကျွန်စမ်းပြခဲ့တာ toast message နဲ့စမ်းပြခဲ့တယ် toast message မှာကျွန်တော်မဖြစ်မလီစလုံးအကြီးဖြစ်အောင်လုပ်ပြီးတော့ message ကိုစမ်းပြခဲ့တယ် center ရအောင်လုပ်ပြီးတော့တကယ်တော့ Google က recommend လုပ်ထားတာဒါမျိုးစမ်းတက်တာတော့ debugging လုပ်တာတော့မှကျွန်တော် locket သုံးတင်တယ်လို့ Google ကပြောထားတာအဲ့တော့ on resume method ကအလုပ်လုပ် activity တစ်ခုပြန်ပြီးအသက်ဝင်တိုင်းမှာ on resume ခေါ်တယ်အဲ့တော့ activity တစ်ခုစတင်တိုင်းမှာလည်း on resume ခေါ်တယ်အဲ့ဒီအချိန်မှာကျွန်တော်တို့က resume ခေါ်လားမခေါ်လားတည်ချင်း lockup.d ဆိုပြီးတော့ locket output လုပ်နိုင်တယ်နော်locket locket output ဒီကတော့ debug အတွက်နော် locket မှာ debug message ကိုပေါ်ပြမယ်လို့ပြောတာအဲ့လိုပေါ်ပြခြင်းတဲ့ခါကျရင်ကျွန်တော် parameter နှစ်ခုပါတယ်တစ်ခုကဆိုတော့ locket မှာပေါ်ပြမယ် tag နဲ့တစ်ခုကပေါ်ပြမယ် value ဖြစ်တဲ့ string value တစ်ခုကိုထည့်ပေးရတယ်အဲ့တော့ကျွန်တော် while father tag လို့တည်ဆောက်လိုက်တယ်ပြီးရင် on resume is starting ဆိုတဲ့ value string value တစ်ခုပေးလိုက်တယ်အဲ့တော့ tag နေရာမှာ while father လို့ပေါ်ပြပြီးတော့ value နေရာမှာ on resume is starting လို့ပေါ်ပြလိုက်မယ်အဲ့လိုပဲ on stack ကိုလည်းကျွန်တော်တို့က locket နဲ့ဖမ်းခြင်းနဲ့ဆိုရင်on star super on star မှာ log.i ကျွန်တော်ကအခုက d နဲ့မပြပဲ i နဲ့ပြတယ် i က information d က debug message debug message အဲ့မှာကျွန်တော်က tag နဲ့အဲ့ i နဲ့အတူတူပဲ log တွေအားလုံးက parameter နှစ်ခုပဲ wifi နဲ့ကျွန်တော် on star state လို့ပြောထားတယ် wifi ကျတော့ tag ဖြစ်တယ် on star is starting ကကျတော့အဲ့မှာပေါ်ပြမယ်စာရတန်ဖိုးဖြစ်နေမယ်လက်တွေ့ကျွန်တော်ပြပေးမယ်ပြီးတော့public void on create မှတ်တယ်မှာလည်းကျွန်တော် log ဖန်လို့ရတယ်ဒီခေါက်ကျွန်တော် log.d ဆိုပြီး debug message ကိုဖန်ထားတယ်tag ကို wifi လို့ပေးထားတယ် value ကိုကျတော့ on create starting လို့ပေးထားတယ်ဘလို့ပေါ်ပြမှာလဲကျွန်တော်ဟဲ့ဒီ wifi ဆိုတဲ့ tag ပြီးတော့ကျတော့ဟဲ့မှာ wifi ဆိုတဲ့ tag အဲ့မှာ wifi ဆိုတဲ့ tag ဒီလိုပေါ်ပြနေမှာကြည့်လိုက်အောက်မှာလာကြည့်လိုက်ကျွန်တော်အခုဒီမှာကျွန်တော်စာမျက်နှာလေးเนาะ okay တူက locket မှာကျွန်တော်ဒီလိုပေါ်ပြမယ် tag နေရာမှာ make sure ကြည့်လိုက်ဟဲ့ tag tag ဆိုတဲ့နေရာမှာ tag tag ဆိုတဲ့နေရာမှာ wifi လို့ပြလိုက်မယ်ဒီမှာ tag ရဲ့အောက်ကเนาะ tag ဆိုတဲ့ကောင်းကြည့်စေအောက်မှာ wifi လို့ပြရတယ်ဘာကြောင့်လဲဒီမှာ wifi လေး d အတွက် locket.d မှာ tag ကကျွန်တော် wifi လို့ပေးခဲ့ရဒီမှာလဲ wifi ပဲပြလိုက်မယ်ဒီမှာလဲ wifi လို့ပြရမယ်သူရဲ့ value တွေကို message ကြည့်လိုက်ညာဘက်မှာစာရတန်ဖိုးဖြစ်တယ် on create is starting on start is starting on resume is starting ਨੇ ဒါပေရလာပြီးပေါ်ပြတာ message ကိုအပေါ်မှာကျွန်တော်တို့လုတ်ခဲ့တဲ့ဒီက message တွေကနေပေါ်ပြတာဒီမှာတစ်ခု message တိဆောက်ပြီးဆိုတော့ကျွန်တော်တို့က log.d tag နာမည်ပေးရတဲ့ wifi value ပေးရတဲ့ string value on create is starting အဲ့ဒီ heavy tag လေးတွေကိုကျွန်တော်တို့ကဒီ tag ရဲ့အောက်မှာပေါ်ပြလိုက်မယ် tag ကောင်းကြီးစင်အောက်မှာအဲ့ text လေးတွေရဲ့ value ဖြစ်တဲ့ text တွေကို txt text နော်ဟိုက tg text အဲ့တော့ဒီ text လေးတွေအားလုံးဟိုညာဘက်မှာပေါ်ပြပေးတယ်အဲ့တော့မိတ်ဆွေတို့နေတဲ့အတိုင်းမှာ on create နဲ့ on start နဲ့ on restore တို့က activity စတင်တာနဲ့အလုပ်လုပ်တယ်ဆိုတော့ activity စတဲ့ဒီ tag တုံးကိုကျွန်တော်ပေါ်ပြပေးနေမှာ wifi tag ဘာကြောင့်လဲကျွန်တော်က activity စတဲ့ wifi tag ကိုဟိုအဖြေထုတ်ခိုင်း wifi tag နဲ့ on create is starting on start is starting on resource starting ကိုအဖြေထုတ်ခိုင်းတာလေအဲ့တော့ tax out မှာကျတော့ဒီမှာ on resource starting ဆိုပြီးများတောင်းကြောင်းလဲကျွန်တော်ပြတာလေအဲ့ဒီလိုပုံစံပေါက်လာမယ်ကျွန်အရင်ဆန်းတာလဲအစီအပြေတယ်ခဏကြာရင်ကျွန်တော်တက်တက်ပြက်လာအကြောင်းပြောပြမယ်အဲ့တော့ locket ကိုကျွန်တော်အကြီးကြီးချင်းဒီလိုကြည့်လို့ရတယ်အာမိတ်ဆွေတို့အကြီးမကြီးခင်ကျွန်တော်တစ်ချက်ပြရပါမယ်ထပ်မလာပြီးတော့ကျွန်တော် android eclipse မှာကျွန်တော်တစ်ချက်လာပြရပါမယ်အဲ့တော့ကျွန်တော်ကဒီအောက်ကခဏမတ်တက်နှစ်ခုကိုခဏဖြတ်ထား off ထားလိုက်အဲ့တော့ on resume မှာဖမ်းနေတယ်ကောင်တာကို plus plus မလုပ်ချင်ဘူးကောင်တာအလုံးမဖြစ်ဘူးထားလိုက်အာမလိုဘူးပြောအလုံးဖြစ်ဘူး on resume မှာကျွန်တော် log doc ဆိုပြီးတော့ debug message ပေါ်ပြလို့ရတယ်အဲ့မှာ debug message ပေါ်ပြတယ်ကျွန်တော်တို့ parameter နှစ်ခုတောင်းတယ်မိတ်ဆွေတို့တွေ့လိမ့်မယ် d က parameter နှစ်ခုလို့တယ် string value tag နဲ့ string value d က parameter နှစ်ခုလို့တယ် string value tag နဲ့ string value message လို့လို့တယ်ဆိုတော့အဲ့တော့ကျွန်တော်ကလာပြီးတော့ဒီမှာ locus လာဖမ်းထားလိုက်မယ်အာအဲ့တော့ locus မှာ tag ကိုကျွန်တော်က waifi or wifi လို့ပေးလိုက်မယ် message ကို on resume အလုပ်လုပ်တိုင်းမှာကျွန်တော် on resume resume is working walking တို့မဟုတ် starting ကြိုက်တာပေးလို့ရတယ် working walking လို့ပေးလို့ရတယ်ဒါဆိုရင်ကျွန်တော်က application ကို run လိုက်တာနဲ့ application ရဆပြီးတော့အလုပ်လုပ်မယ် on activity on main class အလုပ်လုပ်တာနဲ့ activity ကိုခေါ်ခိုင်းရမယ် super class ဖြစ်တဲ့အဲ့ဒီ activity ကိုခေါ်ခိုင်းရတဲ့သူရဲ့ sub class တွေဖြစ်တဲ့ on resume ကအလုပ်ထားလုပ်နိုင်မယ်။ဘာကြောင့်လဲ activity ဆက်ဆက်တက်ချင်းမှာ on resume အလုပ်လုပ်တယ်လို့ကျွန်တော်ပြောထားတယ်။အဲ့ဒါဆိုရင်ကျွန်တော်ဒီဘက်ကိုလာကြည့်ကြည့်လိုက်ရင် hey tag tag ဆိုတဲ့ဒီမှာကြည့်လိုက် tag အောက်မှာညာဘက်မှာ tag အောက်မှာ wifi လို့မြင်ရမယ် txt tag ဆိုတဲ့အောက်မှာကျွန်တော်ရဲ့စာရတန်ဖိုးဖြစ်တဲ့ on resume starting လို့မြင်ရမယ်။ Okay ဒါကိုကျွန်တော်ပြောချင်တာ
locker ဆိုတာ okay အဲ့တော့ဒါတဘောပေါ့ဆိုကျွန်တော်နောက်တစ်ဆင့်သွားကြည့်မယ်ဟာမှာ locker ကိုကျွန်တော် screen အကြီးနဲ့ဖော်ပြရတယ်အဲ့ဒါဘာနဲ့ဖော်ပြအောင်တစ်ချက်ကြည့်လိုက်ဒီတိုင်း screen အကြီးပေါ့ဗျာနော်ကျွန်တော်ဒီမှာဆွဲချခြင်းနဲ့ဆွဲချလို့ရတယ်ထက်ကြီးခြင်းနဲ့ထက်ချက်ခြင်းနဲ့ share လို့ရတယ်ဒါ locker window လीနော်အဲ့ဒီပုံစံရှိရဲ့ window ပေါ့သူကအလုပ်တအားလုပ်တယ်အော်တခုတော့ရှိရဲ့သူ့ကိုကျွန်တော်ကစတက်တုံးတာတုံးတင်ပြီးတော့ application စထုတ်တော့မယ်ဆိုရင်ဒါတွေကိုကျွန်တော်ကဖြတ်ပြရတယ်မဖြတ်ပြရင်လည်းကျွန်တော် comma ခံပြရတယ်အားလုံးဆို locker က memory ဒါအတုံးပြူတဲ့အတွက် okay ဒါကတော့ကျွန်တော် locker တစ်ခုပဲအဲ့ locker မှာကျွန်တော်ကကျွန်တော်ရဲ့ application ကိုကျွန်တော် locker ဖမ်းထားတယ်အဲ့တော့ကြည့်လိုက်ဒီ area တစ်လျှောက်လုံးကကျွန်တော်ရဲ့ application area ပါလေ wifi cycle ဆိုပြီးတော့ light cycle ရဲ့အာကျွန်တော်ရဲ့ application name ကိုပေါ်ပြရတယ် application name ဆိုတော့ name tag ဆိုင်package name ကိုပေါ်ပြရတယ်ပြီးရင် tag ကိုလည်းပေါ်ပြရတယ်ပြီးတော့ကျွန်တော်တို့ရဲ့ on create starting on start starting on resume starting ဆိုပြီးတော့ locker ဖန်ထားတဲ့ string value တွေနဲ့ tag တွေနဲ့ပြီးတော့ locker ဖန်ထားတဲ့ application name မှာတစ်ခါတည်းပြိုင်နေပေါ်ပြပေးတယ် okay အဲ့ဒါနောက်တစ်ဆင့်ကျွန်တော်တို့ကြွကြည့်အောင် locker ကိုကျွန်တော် filter out လုပ်လို့ရတယ်အခုဒီအချိန်မှာကြည့်မယ်ဆိုမိတ်ဆွေတို့ဗာမြင်ရလဲ locker ထဲမှာတန်ဖိုးတွေကအများကြီးကျွန်တော်တို့ application မဟုတ်တာတွေရောဟုတ်တာတွေရောဖြစ်နေအဲ့တော့ကျွန်တော်တို့ application ရဲ့ message ပဲတိတက်ပေါ်ပြခြင်းလဲဆို locker ကို filter out လုပ်လို့ရတယ်အဲ့တော့ဒီလို window လေးမှာတွားလို့ရတယ်ဒီလို window ရဘယ်အခြေအနေမှာရပါလဲဆိုတော့ mixture ကိုကျွန်တော်ပြပေးမယ် locker ကို filter နှိပ်ရှင် locker ကိုဝင်ပြီးရင် plus sign ဒီဘက်က plus sign လေးကိုခက်နှိပ်လိုက်ဒါဆိုဒီ window လေးရတယ်နော်အခုကျွန်တော်ပြခြင်း window လေးအဲ window လေးမှာကျွန်တော်တို့က filter လုပ်ရှင်တဲ့နာမည်ကိုကြိုက်တဲ့နာမည်ထည့်လို့ရတယ်ကျွန်တော်တို့ခေါင်းစဉ်တစ်ခုတားပြီးတော့ filter name ထည့်လိုက်ပြီးရင် tag မှာကျတော့ကျွန်တော်တို့ရဲ့ tag ကိုရှာအဲ wifi ဘာကြောင့် wifi လို့ရှာလဲ mixture ကိုမြင်ခဲ့ပြီးတဲ့အတိုင်းပဲကျွန်တော်ရဲ့ application မှာ locker ဖမ်းတော့ကျွန်တော်တို့ဘာလို့tag ကိုဘာလို့ပေးခဲ့လဲဟိုမှာ tag clear လေးနော်ကျွန်တော်ပြနေတဲ့ tag clear ဒါလေးတွေပေါ့အာ okay ဒီမှာ wifi tag wifi tag wifi tag အဲ့ဒီ tag ကိုဖမ်းနေတာဖြစ်တဲ့အကြောင်းကျွန်တော်က locker ရဲ့ filter tag ပါ filter window မှာရှိတဲ့ tag မှာအဲ့ဒီ filter window မှာရှိတဲ့အဲ့ဒီ tag ဒီ tag နေရာမှာ wifi လို့လာပေးတာအဲ့တော့ main switch ပေးခဲ့တဲ့ tag နာမည်အတိုင်းဒီ by lock tag မှာ by lock tag ဆိုအကောင်မှာလာထည့်ပေးရမယ်ဖမ်းတဲ့ခါကျတည်းကကြည့်လိုက်ကျွန်တော်ညာဘက်မှာပြထားလို့ locker မှာကျွန်တော်ဘာ tag နာမည်ကိုဘာလို့ပေးထားလဲဒီမှာ wifi လို့ပေးထားတယ်အဲ့ tag နာမည်အတိုင်းဖမ်းရမှာအဲ့ tag နာမည်အတိုင်းဖမ်းရင်အဲ့ tag နဲ့ပတ်သက်တဲ့စာရတန်ဖိုးရော locker တွေရောတိတက်မဲ့ပေါ်ပြပေးနိုင်မယ်ဒီမှာကျွန်တော်တို့က verbose ရေးလို့ရတယ် debug ရေးလို့ရတယ် information ရေးလို့ရတယ် error ရေးလို့ရတယ် exception ကိုရေးလို့ရတယ်စိုက်တဲ့ debug message ကိုဖမ်းလို့ရတယ် on start မှာလည်းကျွန်တော် tag နာမည် wifi လို့ပေးခဲ့တယ်ဒါဆို wifi နဲ့ပတ်သက်တဲ့ tag အလုံးဖမ်းပေးနိုင်မယ်ဒါတော့ကိုယ့်ဘက်ကိုတမန်ရတာမိတ်ဆွေတို့သဘောပေါက်မလို့ကျွန်တော်ရှင်းနေကြည့်အဲ့ tag နာမည်က wifi ဆိုထက်လို့ပြထားတယ်အဲ့လိုပဲဒီမှာလည်း wifi ဆိုထက်ဒီမှာလည်း wifi ဆိုထက်ကျွန်တော်တို့ locker မှာ tag ဖမ်းခြင်းနဲ့တန်ဖိုးကို filter လုပ်ရှင်တဲ့ tag ကိုဒီမှာလာပြီးတော့ filter window မှာလာထည့်ပြီးကျွန်တော်တို့ရဲ့ filter လုပ်ရှင်တဲ့ locker ခေါင်းစဉ်ကိုလည်းကြိုက်တဲ့နာမည်ပေး filter name ကိုလည်းဒါဆိုရင်တော့ကျွန်တော်တီးတန်ဒီမှာလာပေါ်ပြပေးလိမ့်မယ်အဲ့ wifi tag နဲ့နော် now we go မိတ်ဆွေတို့ရှင်းမယ်လို့ကျွန်တော်မျှော်လင့်တယ်အဲ့တော့ locker filter နဲ့မှာကျွန်တော်က locker ကိုတိဆောက်တဲ့အခါကျရင် log d ဆိုပြီး parameter နှစ်ခုပါတယ် string tag နဲ့ string message ဆိုပြီးတော့အဲ့တော့ log v မှာလည်းအတူတူပဲ verbose message ဒါဆိုရင် string tag နဲ့ string value တို့ထည့်ရမယ် message တို့ထည့်ရမယ်အတူတူပဲ ir information e ရဲ့ error message w ကကြတော့ wrong လားမသိကျွန်တော်မေးပါဘူး log w ရှိသေးတယ်ကျွန်တော်တစ်ချက်သွားကြည့်ကြအောင် w ကဘာဖြစ်မလဲလို့ကျွန်တော်နည်းနည်းမေးနေလို့ဒါဒီလိုတစ်ချက်လာ w က wr want ဟိုဟိုသာပါလေ warning ပေးတာလေဗျာ warning ဆိုအချက်ပေးရတာပါလေ okay warning လို့တဲ့ message w ကကြတော့အဲ့တော့တို့တို့ catch လို့ရမယ့် parameter တွေအကြောင်းအဲ့ဒါ w d v i e w ဆို e ဆိုပြီးရရှိရတာ casting လို့လို့တဲ့ parameter တွေ catching လို့လို့တဲ့ parameter လမ်းဖမ်းလို့တဲ့ parameter တွေပေါ့နော် wrong ကိုဖမ်းပါလား debug message တီးတန်ဖမ်းပါလား error ပေါ်လာမှာပဲကျွန်တော်လမ်းဖမ်းပါလားစသဖြင့် w d e i ဆိုပြီးတော့ဖမ်းလို့ရတယ်အဲ့ပထမပါရမီတာကျွန်တော်တို့ဖမ်းလို့လမ်းဖမ်းလို့တဲ့ tag ဒုတိယပါရမီတာကျွန်တော်လမ်းဖော်ပြလို့တဲ့ message output message ကဒီမှာလာလိုက်မယ်နော် output message နောက်ဆိုတဘောပေါက်မယ်လို့ထင်တယ် log cpu ကို memory အသားတုံးတဲ့အတွက်ကြောင့် log တွေကိုစတက်တုံးတာအတုံးပြုပြီးတော့ပြုတင်ပြီးတော့တကယ် application ထောက်ရင်ဖြတ်ပြရမယ်အဲ့ဒါနော် log ကိုလည်းကျွန်တော်အခုကျွန်တော်တို့ရဲ့ဖုန်းတွေဖြစ်တဲ့ real device တွေမှာလည်းအတုံးပြုလို့ရတာပေါ့နော်ဟိုဥစားမှာ emulator မှာမှမဟုတ်ဘူး okay နောက်တင်ကမ်းမှာကျွန်တော် intern server ကိုတင်မယ် log အကြောင်းနားလည်မလို့မျှော်လင့်တယ် log အကြောင်းနားလည်ဖို့အတွက် data အရေးကြီးတဲ့ bar ရဖြစ်တယ် log အသေးအတိုင်းအရေးကြီးရတယ်ဘာလို့လဲဆိုတော့ကျွန်တော် developer dime တုံးတက်တယ်ဗျာဒါမှမတုံးတက်တည်းဘူးဒါမှမတုံးပြည့်တည်းဘူးဆိုမိတ်ဆွေက developer အစစ်မဟုတ်တည်းဘူးအဲ့တော့ကျွန်တော်ကဒီမှာဖမ်းလဲဆိုတော့ကျွန်တော် computer မရဘူးဖြစ်နေ
ကျွန်တော်အရင်ကတော့သုံးခဲ့ဘူးသုံးလေးတုံးထားရှိတယ်အခုကျွန်တော် Genymotion install လုပ်လိုက်တဲ့နောက်ပိုင်းမှာအဲ့ဒီ Genymotion installer လုပ်လိုက်ပြီးနောက်ပိုင်းမှာပြဿနာတက်တယ်ဒါပေမဲ့ကျွန်တော်ဖြည့်ရှင်းနေတယ်ဖြည့်ရှင်းလို့ပြီးသွားရင်မိတ်ဆွေအခြားတင်ကန်းသားတွေမှာ log အကြောင်းတွေးပြီးကျွန်တော်ပြပေးမယ် log ကကိုကျွန်တော်လက်တွေ့ဖမ်းပြရမယ်အခုတော့ကျွန်တော်ရှင်းတဲ့အတိုင်းပဲမိတ်ဆွေကွန်ပျူတာမှာ run ကြည့်အလုပ်ဖြစ်လိမ့်မယ်မိတ်ဆွေကြိုက်တဲ့ဒီဘက် Mac ဒီဘက် tab ကိုပေး Mac ဆွေကိုပေးအလုပ်ဖြစ်လိမ့်မယ်ကျွန်တော်ကွန်ပျူတာပဲအဆင်မပြေရတယ်ဒါပေမဲ့ကျွန်တော်အဆင်ပြေအောင်လုပ်ပြီးတော့မိတ်ဆွေကိုနောက်တင်ကန်းသားတွေမှာလက်တွေ့ထည့်သုံးပြပေးမယ်ကျေးဇူးများတင်ပါတယ်. wifi4 လာပါ codominia.com ပါ